ရခိုင်မြို့နယ်စွတ်တွေမြို့နယ်မှာဖေဖော်ဝါရီလ16ရက်နေ့ကတက်ချီနီအသိပညာပြပွားရေးလုပ်ရုံဆွေးနွေးပွဲကိုမင်းသူရိယာခမမှကျင်းပပြုလုပ်ခဲ့ပါတယ်။အလုပ်ရုံဆွေးနွေးပွဲကိုမြန်မာနိုင်ငံတက်ချီနီအသင်းကဆောင်ရွက်တာဖြစ်ပြီးစွတ်တွေမြို့ပေါ်ရှိလူမှုအဖွဲ့အစည်းတွေကတာဝန်ရှိသူတွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်။မြန်မာနိုင်ငံတက်ချီနီအသင်းအနေနဲ့လက်ရှိဆောင်ရွက်ချက်တွေရှေ့ဆက်လောက်ဆောင်သွားမဲ့လုပ်ငန်းစဉ်တွေအကြောင်းကိုပွင့်လင်းမြင်သာမှုရှိစေဖို့အလုပ်ရုံဆွေးနွေးပွဲပြုလုပ်ရတာဖြစ်တယ်လို့မြန်မာနိုင်ငံတက်ချီနီအသင်းဒုတိယအထွေထွေတွေးရေးမှူးဒေါက်တာအောက်ကျော်ထွတ်ကပြောပါတယ်။ဒီအရင်တည်းကဘာတွေလုပ်ခဲ့လဲအခုလက်ရှိဘာတွေလုပ်နေလဲနောင်ဘယ်လိုလုပ်မှာလဲလုပ်တဲ့အခါမှာဘယ်လိုကျွန်တော်တို့ရဲ့ချက်ရှင်ဒီအခြေခံမူတွေနဲ့ကျင့်သုံးပြီးတော့ဗောနော်ဆောင်ရွက်မယ်ဆိုတဲ့ဟာတွေကိုပွင့်လင်းမြင်သာမှုရှိရတဲ့ကျွန်တော်တို့တင်ပြပြီးတော့ဒီအလုပ်ရုံဆွေးနွေးပွဲတွေလုပ်ရအရင်ဖြစ်ပါတယ်ရခိုင်ပြည်နယ်အတွင်းကမြို့နယ်တွေမှာမြန်မာနိုင်ငံတက်ချီနီအသင်းကဆောင်ရွက်ပေးမဲ့လုပ်ငန်းစဉ်တွေကိုချမှတ်မဆောင်ရွက်ခင်ပြည်နယ်အစိုးရအဖွဲ့ပြည်နယ်လွှတ်တော်အဖွဲ့တွေစီကိုတင်ပြရှင်းလင်းပေးခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံတက်ချီနီအသင်းအနေနဲ့ရှေ့ဆက်ပြီးတော့လည်းတောက်ရီတန်းတွေရရှိရေးဒုက္ခသည်စခန်းတွေမှာဆေးကာကွယ်ပေးဖို့အတွက်လှုပ်ရှားဆေးကန်များဖွင့်လှစ်ပေးတာကိုလည်းဆက်လက်ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ဒေါက်တာအောင်ကျော်ထွတ်ကပြောပါတယ်။ကျွန်တော်တို့အခုအိမ်နေလိုအပ်တဲ့အိမ်ယာတွေလုပ်တဲ့နေရာမှာပြင်းနေဆိုတာတတ်မှတ်ထားတဲ့နေရာတွေကိုထောက်ပံ့ကူညီပေးမယ်အဲ့တော့ဒုက္ခသည်တွေနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ဆေးအကာအကွယ်ပေးဖို့အတွက်ကိုတော့ကျွန်တော်လှုပ်ရှားဆေးကန်းလေးတွေကတော့နေတိုင်းထွက်တာပေါ့နော်အဲ့ဒါတွေကိုကျွန်တော်ဆောင်ရွက်တယ်နောက်နွေရာသီတို့ဘာလို့မှဆိုရင်ရေရှားပါတဲ့နေရာတွေမှာဆိုရင်ကျွန်တော်တို့ကရေစမ်းတွေထုတ်လုပ်ပြီးတော့ရေတွေဖြန့်ဝေတဲ့စနစ်တွေနဲ့ကျွန်တော်လုပ်မယ်ရခိုင်ပြည်နယ်ရှိလူမှုဖွဲ့စည်းတွေစီမြန်မာနိုင်ငံတက်ချင်နေတဲ့အသင်းကလုပ်ငန်းစဉ်တွေရှင်းလင်းတင်ပြတာဟာပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါဗျ။ရှေ့ဆက်ပြီးလဲစစ်တွေဘူးတိတာမောင်းနှုံမြို့နယ်တွေဒါမဟုတ်ပဲတခြားမြို့နယ်တွေဖြစ်တဲ့ကြောက်တော်မြောက်ဦးမင်းပြပုံနာကျွန်းမြို့နယ်တွေမှာတက်ချင်နေအင်အားတွေထပ်မံဖြည့်ဆည်းပြီးဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုစီမံချက်ချဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါဗျ။စစ်တွေမြို့မှာပြုလုပ်တဲ့အလုပ်ရုံဆွေးနွေးပွဲမှာမြန်မာနိုင်ငံတက်ချင်နေတဲ့အသင်းကတာဝန်ရှိသူတွေကအပြည်ပြည်ဆိုင်ရာတက်ချင်နေတဲ့လာကျန်းဒီလှုပ်ရှားမှုတွေတမိုင်းကြောင်ရခိုင်ပြည်နယ်တက်ချင်နေတဲ့အသင်းဆောင်ရွက်ချက်တွေအကြောင်းကိုရှင်းလင်းဆွေးနွေးခဲ့တယ်လို့သိရပါဗျ။ဒီသတင်းကိုစစ်တွေဘူရိုကစံနှုန်းကန်ကပေးပို့တာဖြစ်ပြီးကျမအီဖြိုးကတင်ဆက်ထားတာပါ။